Okay, ရှေ့မှာကျွန်တော်က route နဲ့ပတ်သက်ပြီးကျွန်တော်လေ့လာတင်တဲ့ချက်တွေအားလုံးပြောပြီးပြီ။အခုတော့ကျွန်တော်တို့က component အဲ့ဒီ route တွေအားလုံးကိုတက်တည်ပြလို့ရအောင် query parameter တွေ parameter route parameter တွေပြီးတော့ fragment တွေ chain route တွေဒါတွေအားလုံးတက်တည်ပြလို့ရအောင်ကျွန်တော်လက်တွေ component တချို့ဖန်တီးထားမယ်။အဲ component 6ခုလောက်ဖန်တီးရမယ်။အဲ့တော့ number 1ဘာမှမဖန်တီးခင်ကျွန်တော်တို့ကဒီ default sheet နဲ့ component တွေကကျွန်တော် CSV file ကိုဖြတ်ပြီးပြီးရင် delete anyway လို့ပြောလိုက်မယ်။ပြီးရင်ဒီ app component.html လည်းဖြတ်ပြီးကျွန်တော်ကဒီကောင်ဖြတ်လိုက်ပြီအဲ့တော့ကျွန်တော်ပုံမှန်လုံးမလျှော့အောင်လို့နှစ်ခုပဲထားလိုက်မယ် app module တို့က file တစ်ခုရယ်ဒီ app component ဆိုရင်ကျွန်တော်တို့ရဲ့ root component တစ်ခုရယ်အဲ့ဒါလည်းပဲကျွန်တော်ထားလိုက်မယ်အဲ့တော့ဖြတ်လိုက်ပြီဆိုတော့ template url ကျွန်တော်တို့ချိန်လို့မရတော့ဘူးဒီတော့ template url နဲ့ style ကိုလည်းဖြတ်ထားလိုက်ဘာလို့လဲဆိုတော့ style ရော template ကို external မဟုတ်တော့ဘူးเนาะအဲ့ဒါ dempid template ဆိုပြီးတော့ template ကိုဒီမှာပဲလာရေးလိုက်မယ်ကျွန်တော် okay နော်အဲ့လိုပဲ style ကတော့ကျွန်တော်တို့တော့မလိုသေးဘူးဒီတိုင်းပဲထားလိုက်အောင်မယ်မိတ်ဆွေဒီလိုဖြတ်ကြည့်လိုက်ဖြတ်ပြီးတော့ကျွန်တော်လာပြီးတော့ဒီမှာပိတ်ထားလိုက် recording လုပ်နေတယ်ပြီးတော့ okay လုပ်နေတယ်အဲ့တော့ဒီမှာလာပြီးမိတ်ဆွေ local host ရဲ့ port number 4200တခြားတော့လာကြည့်ဘာမှလုံးမလုံးဘူးဘာကြောင့်လဲဆိုတော့ကျွန်တော်ကဒီမှာ mg scrv serve ဆိုပြီးမရန်ထားတယ်လို့အဲ့တော့ mg serve လို့ run လိုက်ရင်တော့မိတ်ဆွေဒီမှာလာပြီးအလုပ်လုပ်တာတွေ့ရလိမ့်မယ်ဒီတိုင်းရစ်မနေတော့ဘူးခဏလေးဆော့ကင်မရာ run မှုကြိုးစားနေတယ်โอเคဒီကောင် run တာနည်းနည်းကြာတယ် use issue ဖြစ်တယ်โอเค come on go say နည်းနည်းပဲလိုရတယ်ရပြီအဲ့တော့ကျွန်တော်ဒီမှာလာကြည့်ချင်းဘာမှမရှိဘူးဖြစ်နေနေမယ်အောင်တော့အောင်တယ်လေဘာမှမတွေ့ရအောင်မစ်ဆူတွေ့ရချင်းဒီမှာလာပြီးတော့ပုံမှန်ရေးတဲ့အတိုင်းပဲ h1 နဲ့ဟုတ်ဘာလို့ comma you can be one of you ကွယ်အဲ့တော့ကျွန်တော်ဘာလို့ရမလဲဆိုတော့ h1 နဲ့ home ကိုတစ်ချက်လာပြောပြီးရင်ဒီတစ်ချက်ကြည့်ရအောင်မိတ်ဆွေ home လို့တွေ့ရတယ်မှာနော် okay ဟုတ်မှာတွေ့ရတယ်နော် home လို့အဲ့တော့ရပြီဆိုကျွန်တော်ကစပြီးတော့တခြား component တချို့ဖန်တီးမယ် component ကကျွန်တော်6ခုဖန်တီးမှာဆိုတော့ number 1ကကျွန်တော်တို့က home component ကိုဖန်တီးမယ် new file ဆိုပြီး home.component.dx ဆိုပြီး type script home component file ကိုဖန်တီးလိုက်ပြီးရင်ကျွန်တော်ဒီ home component မှာလာပြီး imp word ဒီ import ပြီးရင်ကျွန်တော်ဒီက copy ကူးမှာเนาะဒီ define မှာကျွန်တော်အတိအကျရေးမှာအဲ့တော့ from ဆိုပြီးတော့မိတ်ဆွေတို့ရေးနေတော့တင်ပြထားတယ်เนาะ angu နေရာ angular ရဲ့ကိုယ်ကယူမယ်ဘာလို့ယူမလဲဆိုတော့ကျွန်တော် component directive ကိုယူမယ် c1 decorator ကိုယူမယ်ပြီးတော့ component ပြီးရင်ဟဲ့ဒီ component c1 component decorator ကိုတုံးပြီးတော့ကျွန်တော်ရဲ့ selector တွေကိုတက်မှတ်တော့မယ် sele cd walk selector ကြတော့ဒီမှာကျတော့ကျွန်တော်အလွယ်ပဲပါပြီးလိုက်မယ်ဆို pn home လို့ပြီးလိုက်မယ် okay wait time ပြီးတော့ကျွန်တော် template ကိုကြတော့လဲ inline template ပဲထားမှာဖြစ်တဲ့ကြောင့် template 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 ပေါ့ဟုတ် lete template ကိုကြတော့ဒီမှာလာပြီး html template ပုံစံနဲ့လာပေးထားမယ်ပြီးရင်ကျတော့ u style file နဲ့ဒီမှာပဲ inline style နဲ့တည်ဆောက်မယ်ဆိုတော့ style ကိုကြတော့လဲဒီတိုင်းမှာ array ထဲမှာလာပြီးတော့ path tips လေးနဲ့အလုပ်လာလုပ်ပြလိုက်မယ်ဆိုokay well done အဲ့တော့ဒါရပြီဆိုတော့ကျွန်တော်ပါလုပ်လို့ရပြီလဲဆိုတော့ဒီ home component ကိုအလုပ်လုပ်လို့ရပြီအဲ့တော့ export တော့လုပ်ပေးရမှာတခြားကနေ import လုပ်လို့ရအောင်လို့ခရမလား export class ဆိုပြီးတော့ကျွန်တော်တို့ home component ဒီကနေ component ကို export လုပ်ပေးလိုက်နောက်ဆိုကျွန်တော် app module ကနေပြီးတော့လမ်းပြီး import လမ်းလုပ်လို့ရပြီလက်တွေ့ import လုပ်ကြည့်အောင်ဘယ်ကနေလဲကျွန်တော်တို့က from ဆိုပြီးတော့ current file ထဲမှာပဲကျွန်တော်တို့ရှိရဲဆိုတော့current route မှာပဲရှိတယ်ဆိုတော့ home component ကို import လုပ်မယ် export လုပ်ထားတဲ့ class နာမည်က home component ဟုတ်မလားပြီးရင်ကျွန်တော်သူ့ကိုမှလာပြီးအောက်မှာ home component ကိုလာထည့်ပြီးလဲအဲ့ဒါခံပါ declaration မှာ home component ကိုလာပြီး declare လုပ်ပြီးထားလိုက် okay နောက်တော့ကျွန်တော် home component အောင်မြင်သွားတည်ဆောက်ပြီးသွားပြီအဲ့ဒါနောက်တစ် component တစ်ခုတည်ဆောက်မယ်နောက်တစ် component ကတော့ home component ပဲကူးချမှာဖြစ်တဲ့အတွက်ကြောင့်ဒီမှာကျွန်တော် home မှာတည်တာအောင်လို့ဒီလိုလုပ်လိုက်အောင်ကျွန်တော်h1 tag နဲ့ home c1 bun and the component လို့ရေးခဲ့လိုက်တယ် okay အဲ့နောက်တစ်ခုတိစောက်မှာဆိုတော့ဒီ app ကိုတော့ new မှာ find ဒီခါကျတော့ကျွန်တော် about.c1 bun and the component.ts ဆိုပြီးတော့ about component ကိုတိစောက်မယ်ဒီဘက်က home နဲ့အားလုံး copy ကူးချလာပြီးတော့ about ထဲမှာ paste လုပ်လိုက်မယ်မှာ export လုပ်မဲ့ cloud about c1 bun and the component လို့ပြောင်း bn home မဟုတ်ဘဲနဲ့ selector မှာ bn about လို့ပြောင်းတာမှတော့ about component လို့ပြောင်းတာအားလုံး by ပြီးရင်ကျွန်တော် module ထဲမှာ import လုပ်မယ်ပုံက import ပဲ copy ကူးထားပြီးရင်ကျွန်တော်ဒီမှာလာပြီးတော့ about component.ts export လုပ်တဲ့ class က about component ဒီမှာကျတော့လည်းကျွန်တော် abud about component ကို declare လုပ်ပေးထားလိုက် okay well done ကျွန်တော် about လည်းရပြီ home လည်းရပြီအဲဒါဆိုနောက်တစ်ခုကျွန်တော်တော့တည်ဆောက်အောင် home about ပြီးတော့put ဆိုတဲ့
TS မှာ post.component.html sorry style sacrifice နော်ပြီးတော့ကျွန်တော်တို့က post ကိုလည်းထူးထည်ရေးမနေဘူးဒီအပေါက်ကပဲကူချလိုက်မယ်ဆိုတော့ home နဲ့ကူချပြီးတိစောက်ထားတဲ့အပေါက်တွေကနေ post ကိုကူပြီးတိစောက်လိုက် export လုပ်မဲ့ class က post c1 p1 ညက် component ဒီမှာကြတော့ကျွန်တော်က pn post post လို့ရေးဒီမှာကြတော့ကျွန်တော်က post component လို့ရေးပြီးမှကျွန်တော် import လုပ်မဲ့ကောင်ကလည်း control e နဲ့ပေါ်ကနေ copy ကူထားဘယ်ကနေလဲဆိုတော့ကျွန်တော်က post component ကနေပြီးတော့ export လုပ်မဲ့ class က post component အဲ့တော့ declaration မှာလည်းကျွန်တော် post component ဆိုပြီးလာကြီးညာထားလိုက် okay what that အဲ့တော့ကျွန်တော်က home ရယ် about ရယ် post ရယ်ဆိုပြီးတော့ component 3ခုတိစောက်ပြီးပါပြီနောက်တစ်ထပ်တိစောက်မှာကျွန်တော်က post မှာမှာကျွန်တော် edit edit post.c1bon ရယ်နေ component.ts နောက်ဝင်ကောင်လေးက child role ဖြစ်မဲ့ကောင်လေးလောတဲ့ကျွန်တော်အများကြီးကြုံမပြောဘူးအဲ့တော့ဒီမှာပဲပုံကနေ copy ကူးချလိုက်မယ် post ကနေပြင် edit post တဲ့ကိုလာဆွဲထည့်မယ်သူ့ကိုကျွန်တော် edit post.c1bon ရယ်နေ component ဆိုပြီးတော့ class ကို export လုပ်မယ်ပြီးဒီမှာကျွန်တော် edit post post လို့ရေးထားမယ်ဒီမှာကျတော့ကျွန်တော် edit edit post post လို့ရေးထားမယ်ပြီးရင်ကျွန်တော် app module ကနေအားလုံး import လုပ်မယ် import ဒီမှာလာပြီးကျွန်တော်က edit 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 post ဒီမှာကျတော့ကျွန်တော် export လုပ်တဲ့ class မှာ edit post component လို့ပြောမယ်ဒီမှာလည်းကျွန်တော် edit post component လို့ပြောပြီးတော့အားလုံးခရိုင်ရထားလိုက်ရမယ် good အဲ့တော့ edit post b1 ကျွန်တော်က post ကို edit လုပ်လို့ရမယ် post ကို detail ကြည့်လို့ရမယ်အဲ့တော့ file တော့မယ်ကျွန်တော်က previously post ddnt.cmbo.anycomponent.tx ဆိုရင် not a file ကိုတည်ဆောင်မယ်၎င်းကို edit post တဲ့အတန်ကိုအားလုံး copy ကိုယူပြီးတော့အကောင်ပါအဲဒီ post component post detail component ကိုခေါ်ချလာမယ်ပြီးရင်သူ export လုပ်မဲ့ class ကို post post ddnt.cmbo.anycomponent.ddnt ဟုတ်ပါတယ်ပြီးရင်ကျွန်တော်တို့မှာလည်း pn မှာ post ddnt လို့ပြောထားပြီးတော့ဒီမှာကျတော့ add မဟုတ်ပါမယ်လေ ddnt post component လို့ပြောထားမယ်အဲကောင်လည်း module ကနေကျွန်တော် import လုပ်ထားအောင်မယ်ဒီအတွက်ကြောင့်ကျွန်တော် control e နဲ့သူဘယ်ကနေ import လုပ်မှာလဲဆိုတော့detail component post detail component အနေပြီးတော့ဒီဘက်က post detail component import လုပ်တာပြီးရင်မှာ post detail component လာပြောထားလိုက် okay ဒီအကကျွန်တော်ဘယ်နှခုရှိပြီလဲဆိုတော့ home ရယ် about ရယ် box ရယ် add ရယ်post ရယ် add ရယ်ပြီးရင် post detail ရယ်စာမျက်နှာ1 2 3 4 5မျက်နှာရှိပြီနောက်တစ်ခုတော့ကျွန်တော်တို့ဒီတော့ cloud ဘက်5ခုပဲနော်โอเคအဲ့တော့နောက်တစ်ခါတော့ကျွန်တော်ကဆက်ပြီးတော့ဒီကောင်နဲ့ပတ်သက်ပြီးတော့ routing system သူတို့အတွက်ကျွန်တော်က route parameter တွေကိုဖန်တီးပေးမယ့်ကောင်လေးတော့တိစောက်တော့မယ်ဘယ်လိုလဲဆို router routes လေးမိစင်မှတ်မိမယ်ထင်တယ်ခဏကြာရင်တွေ့ရမယ်နော်